မိတ်ဆွေများအားလုံးပဲမင်္ဂလာပါ TNG channel မှာကြိုဆိုပါရစေဒီကနေ့ဗီဒီယိုဖိုင်လေးမှာတော့ကိုယ့်ရဲ့ဖုန်းတွေလာတဲ့အခါမှာဖုန်းခေါ်သူရဲ့နာမည်ကိုអော်ပြောနိုင်အောင်လုပ်ရမယ့်နည်းလမ်းလေးတွေကိုဒီဗီဒီယိုဖိုင်ထဲမှာမျှဝေပေးချင်ပါတယ်ဟုတ်ကဲ့ပါဒီနည်းလမ်းဆိုလို့ရှိရင်တော့တောင်းဆိုရတဲ့မိတ်ဆွေချို့လည်းရှိပါတယ်ပြီးတော့ကျွန်တော်တို့ဒီနောက်ထပ်မတိနားမလည်တဲ့မိတ်ဆွေတွေအတွက်ကိုပါတစ်ခါလေးပြပေးတော့မှာပဲဖြစ်ပါတယ်ကျွန်တော်တို့ဒီအခုဖုန်းလာတဲ့အခါမှာကိုယ့်ရဲ့ဒီဖုန်းခေါ်တဲ့လူတွေရဲ့နာမည်ကိုអော်ပြောနိုင်ဖို့အတွက်ဆိုလို့ရှိရင်တော့နီလန်ပေါင်းများစွာရှိပါတယ်အဲ့ထက်အနေမှာခဏမှာတော့အလွယ်ဆုံးနီလန်တစ်ခုနဲ့ပြောပြပေးတော့မှာပဲဖြစ်ပါတယ်ဒီစီစဉ်လေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကြိုက်နေတဲ့ဆိုလို့ရှိရင်တော့ဗီဒီယိုဖိုင်လေးကိုစုံလေးလိုက်ပါကြည့်ရှုပေးကြဖို့မေတ္တာရက်ခံချင်ပါတယ်အစီအစဉ်မစတင်ခင်မှာတော့ကျွန်တော်ရဲ့ channel လေးနဲ့မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ရဲ့ channel ရဆိုလို့ရှိရင်တော့ဤပညာများ online ကို share နည်းများနဲ့ software အသုံးပြုနည်းများစသဖြင့်ဤပညာပေါင်းများစွာအမြဲလိုတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကိုလည်း subscribe မနေရသေးဘူးဆိုလို့ရှိရင်တော့အခုမိတ်ဆွေတို့ကြည့်နေတဲ့ဗီဒီယိုဖိုင်အောက်မှာရှိတဲ့အနက်ရောင်စာတန်း subscribe ကိုတစ်ချက်လောက်နှိပ်ပြီးပါပြီးတော့ခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါနှိပ်ပြီး all ကိုရွေးထားပေးမယ်ဆိုရင်တော့ကျွန်တော်တို့ဒီနေ့ဗီဒီယိုဖိုင်တစ်ကမိတ်ဆွေရဲ့ပုံပါတန်းပေါ်မှာ notification လေးရောက်လာမှာပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ရဲ့ TNG Facebook page ကိုလည်း like and follow လေးလုပ်ပြီးအားပေးခဲ့ကြပါအောင်ခင်ဗျာအားလုံးကိုပဲကျေးဇူးတင်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်အခုစင်လေးကိုစလိုက်ပါမယ်နော်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီကိုရဲ့ဒီဖုန်းခေါ်လာတဲ့လူတွေရဲ့နာမည်ကိုអော်ပြောနိုင်ဖို့အတွက်ဆိုလို့ရှိရင်တော့နီလန်းလေးတွေကတော့အများကြီးရှိပါတယ်အဲ့ထဲကနေမှခဏကျွန်တော်အလွယ်ဆုံးနည်းနဲ့ပြောပြပေးမှာဖြစ်ပါတယ်အဲ့ဒီနီလန်းလေးကတော့ TV တာမိတ်ဆွေများလည်းရှိကောင်းရှိနိုင်တယ်ဒါကြောင့်မို့မတည်ရတဲ့မိတ်ဆွေတွေအတွက်ကိုကျွန်တော်ရည်ရွယ်ပြီးတော့အလုပ်ပေးလက်ရခြင်းပဲဖြစ်ပါတယ်ဒါဆိုရင်တော့ပထမဆုံးအနေနဲ့ကျွန်တော်တို့ကိုရဲ့ဖုန်းနဲ့ဒီမှာနော်ဒီဖုန်းပြောတဲ့နေရာကိုတစ်ချက်လောက်တွားရမှာပဲဖြစ်ပါတယ်ဒီထဲကိုကျွန်တော်ရောက်လာပြီဆိုလို့ရှိရင်တော့ကျွန်တော်ကဘယ်ကိုတွားမှာလဲဆိုလို့ရှိရင်ကျွန်တော်ဒီအပေါ်ဆုံးမှာရှိတဲ့ဒီဆက်ကလေး3ဆက်ကိုကျွန်တော်တစ်ချက်လောက်နှိပ်ပေးရမှာပဲဖြစ်ပါတယ်ဒီနေရာကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်ဒီ setting ဆိုတဲ့ထဲကိုဝင်လိုက်ရမှာပဲဖြစ်ပါတယ်တချို့ဖုန်းတွေမှာတော့ဒီအပေါ်မှာမရှိဘဲနဲ့ဒီအောက်မှာအဆက်ကလေး3ဆက်ရှိတာပေါ့နော်ဘယ်မှာပဲရှိကျွန်တော်တို့ကိုယ့်ရဲ့ဒီဖုန်း setting ထဲကိုဝင်ရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ဒီ setting ထဲကိုတစ်ချက်တွားပါမယ်ပြီးရင်တော့ကျွန်တော်ဒီနေရာရောက်လာပြီဆိုရင်တော့ကျွန်တော်တို့အပေါ်ကိုဆွဲပြီးတင်ပေးပါပြီးတော့ဒီအောက်ဆုံးမှာရှိတဲ့ဒီ caller ID ဆိုတဲ့ဟာကိုကျွန်တော်တို့နှိပ်ပြီးတော့ဝင်ပေးရမှာပဲဖြစ်ပါတယ်ဒီထဲကိုကျွန်တော်နှိပ်ဝင်လိုက်မယ်ဆိုလို့ရှိရင်ဒီမှာဒီအပေါ်ဆုံးမှာရှိတဲ့ဒီဟောပေါ့နော်not caller ID ဆိုတဲ့ဟာကိုကျွန်တော်နှိပ်ဝင်ရမှာပေါ့နော်ဒီနေရာကိုတစ်ချက်လောက်နှိပ်လိုက်ပါဒီနေရာမှာတော့ကျွန်တော်တို့ကကိုယ့်ရဲ့ဒီဖုန်းခေါ်သူတွေရဲ့နာမည်ကိုអော်ပြောနိုင်ဖို့အတွက်ဆိုလို့ရှိရင်တော့ဒီနေရာမှာကိုယ့်ရဲ့ဖုန်း contact ထဲမှာရှိတဲ့နာမည်လေးတွေကိုတော့ကျွန်တော်တို့အင်္ဂလိပ်လိုရေးထားဖို့တော့လိုအပ်ပါတယ်နော်အင်္ဂလိပ်လိုရေးထားဖို့တော့လိုအပ်ပါတယ်ကျွန်တော်မြန်မာလိုရေးထားတယ်ဆိုလို့ရှိရင်တော့ဒါអော်ပြောနိုင်မှာမဟုတ်ပါဘူးပြီးတော့ဒီနေရာမှာတခုကျွန်တော်ထပ်ပြီးတော့ပြပေးထားချင်တာကဒီနီးလန်းကတော့သူကအင်္ဂလိပ်လိုနာမည်မှဒါရင်သူကអော်ပြောနိုင်မှာပေါ့နော်တကယ်လို့မိတ်ဆွေတို့ကဒီကိုယ့်ရဲ့ဟောပေါ့နော်ကိုယ့်ရဲ့နာမည်ပေါ့နော်ကိုယ့်ရဲ့နာမည်တွေမြန်မာလိုပဲဖြစ်ဖြစ်အင်္ဂလိပ်လိုပဲဖြစ်ပေါ့နော်အဲ့လိုမျိုးអော်ပြီးတော့ပြောနိုင်အောင်လှုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်နောက်ဗီဒီယိုဖိုင်တွေမှာပြန်လည်ပြီးတော့ပြပေးပါမယ်တကယ်လို့မိတ်ဆွေတို့သိချင်တယ်ဆိုလို့ရှိရင်ဗီဒီယိုဖိုင်ရဲ့ comment မှာဒီကိုယ့်ရဲ့ဒီဟောပေါ့နော်ဖုန်းခေါ်သူရဲ့နာမည်တွေကိုမြန်မာလိုអော်ပြောနိုင်အောင်လုပ်ပေးပါဆိုပြီးတော့ comment မှာရေးပေးပါအဲ့လိုဒီတောင်းဆိုထားတဲ့မိတ်ဆွေတွေရှိတယ်ဆိုလို့ရှိရင်ဗီဒီယိုဖိုင်လေးတိတက်လုပ်ပြီးတော့ပြန်လည်တင်ပြပေးပါမယ်ဟုတ်ပြီတော့ဒါဆိုရင်ကျွန်တော်ဒီထဲမှာတော့အခုလိုမျိုးရောက်လာပြီဆိုရင်ဒီအပေါ်ဆုံးမှာရှိတဲ့ဒီ always ဆိုတဲ့ဟာကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ကဒီအပေါ်မှာနှိပ်ထားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဖုန်း contact ထဲမှာရှိတဲ့ဒီကိုမှတ်ထားတဲ့နာမည်တွေပေါ့နော်အင်္ဂလိပ်လိုမှတ်ထားတယ်ဆိုလို့ရှိရင်တော့ဖုန်းလာပြီဆိုလို့ရှိရင်အဲ့ဒီကျွန်တော်တို့မှတ်ထားတဲ့လူရဲ့နာမည်ကိုသူကအင်္ဂလိပ်လိုអော်ပြီးတော့ကျွန်တော်တို့ဒါတိရမှာပေါ့နော်ဒါတခါလဲကျွန်တော်ဖုန်းကိုကောက်ကင်စရာမလိုပဲနဲ့ကျွန်တော်တို့ဘယ်သူကကိုရဲ့ဖုန်းကိုခေါ်လာတာလဲဆိုတာကိုကျွန်တော်တို့တန်းပြီးတော့ဒါတိရှိနိုင်မှာပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီအလေကားဟာကိုကျွန်တော်ရွေးချယ်ထားမယ်ဆိုလို့ရှိရင်တော့ဒီညမှာကျတော့ကျွန်တော်တို့ဒီနှစ်ချက်တက်တဲ့အခါမှဒါလင်းသူကကျွန်တော်တို့ကိုဒီဖုန်းခေါ်သူရဲ့နာမည်ကိုអော်ပြောနိုင်မှာဖြစ်ပါတယ်အပေါ်ကရွေးထားမယ်ဆိုရင်တော့ဘယ်သူပဲခေါ်ဘယ်ချိန်ပဲခေါ်ကိုရဲ့ဖုန်း contact ထဲမှာရှိနေမယ်အင်္ဂလိပ်လိုလည်းနာမည်ပေးထားတယ်ဆိုလို့ရှိရင်တော့ဒါကိုရဲ့ဒီဟောနော်အတိမိတ်ဆွေရဲ့နာမည်တွေနဲ့ပဲသူကអော်ပြီးတော့ကျွန်တော်တို့ဒါတခါတည်းတည်ရှိနေမှာပဲဖြစ်ပါတယ်ဒီနီလန်းဟာလို့ဆိုလို့ရှိရင်တော့မိတ်ဆွေတို့အတွက်ဒါအကျိုးရှိမယ်လို့ထင်ပါတယ်တကယ်လို့မိတ်ဆွေတို့ဇွန်နာကပြောလို့မြန်မာလူကိုတိချင်တယ်ဆိုလို့ရှိရင်နောက်ဗီဒီယိုဖိုင်တွေမှာကျွန်တော်ပြန်လည်ပြီးတော့တင်ပြပေးပါမယ်တိချင်တယ်ဆိုလို့ရှိရင် comment မှာ yes လို့ရေးပြီးတော့အားပေးခဲ့ကြပါဦးနော်ဟုတ်ပြီဒါဆိုလို့ရှိရင်တော့ခဏဗီဒီယိုဖိုင်လေးကတော့ကျွန်တော်ဒီလောက်နဲ့ပဲကျန်ထားလိုက်ပါမယ်နောက်ဗီဒီယိုဖိုင်တွေမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကိုပဲကျေးဇူးတင်ပါတယ်